ွေးဖို့ကြမှာပါဒီထဲမှာမတွေးဖို့သူရှိလားမဖြစ်နိုင်ဖြစ်နေတော့ဟုတ်ပြီပြောချင်တာကောင်လေးကောင်မလေးရတယောက်နဲ့တယောက်ချစ်သူဖြစ်ကြပြီဆိုရင်လက်ဆောင်လေးတွေပေးကြတယ်အဲ့ဒီလက်ဆောင်လေးတွေဟိုကောင်မလေးတွေပဲသူဒီကောင်လေးတွေပဲသူရေတံမိုးထားကြတယ်အမတ်တရားသိသိထားကြတယ်ဒီချစ်သူလက်ဆောင်ဆိုတဲ့အခွေလေးကိုလိုက်ယူဒီနေ့စတင်မှာဖြစ်ပါတယ်သူတို့ကြကြစီစီလေးနဲ့တင်ဆက်ချင်တယ်တဲ့ဒါပေမဲ့မိန်းကလေးရောသတိထားစီချင်တယ်သူကမိန်းမရေလိုချင်တယ်တဲ့အဲ့တော့တင်ဆုံမဲ့သူကရောချင်ရောမရောချင်သေးတာဆိုတဲ့မိမရေလိုချင်တာဘသူတွေလဲဗျမိမရေလိုနေတာဘသူတွေလဲမသိဘူးဟူလိုင်းတရားမြို့ကစီကိုတောင်းကြီးဘဲဦးဆိုင်မှာဆွေးပြီးသားရာဟောင်းစေမလာကြီးအကျော်ဆိုင်အတွက်စိတ်ကြီးခဏောင်းတုံနေတမန်နာမကိုခွေးစိန်မှာတွန်တင်းမြို့ကရင်စုရွာကမက်ခင်မှာတောင်းကြီးနားစင်မှုအတွက်မိမရီလိုချင်တာကပါလို့လဲမိမရီလိုနေတာကပဲရလဲမိမရီဖြစ်ချင်နေတာမိမရီလိုချင်နေတာမိမရီလိုချင်တာကပါရီလဲမိမရီလိုနေတာကပဲရလဲမိမရီဖြစ်ချင်နေတာမိမရီလိုချင်နေတာကိုပြောတတ်ရှိတဲ့စင်ပြင်းရနားထောင်လာဒါကတော့မရှိတာတည်းမသိတာကပိုခက်လာဒါမှမဟုတ်မသိတာတည်းမရှိတာကပိုခက်လာအဲ့လိုမျိုးကြံရတယ်မှာစိတ်ကရှုပ်လို့ပြများဘုရားအကြောင်းအရာကဘုရားကြီးစားပြောတဲ့စကားဒုတိယအကြောင်းအရာကဒုတိယကြီးစားပြောတဲ့စကားလောကကြီးအတွင်းမှာသူတို့နဲ့တရားတွေရမယ်ဒီမှာနဲ့တရားရတာအားမရပါသနာကြပါစကားမြတ်ပါဗျာမပါဗျာဘုရားကြီးစားကပတ်သမရှိဘူးရဲ့ချော်တယ်လောက်ချော်ပြီးပြောချိုးတော့သဘောကောင်းပြီးချင်လာတယ်ပြောနေတဲ့စကားရှိတဲ့ဒီလိုပါဒီလိုပါဆိုရင်ဘယ်လောက်စဉ်းရဉျာဉ်သူရှိမဲ့တမီးရဲ့ရပြီးတဲ့သူနဲ့လည်းရပြမှာပါကိုကိုရဲ့ကိုကိုရဲ့မိကချစ်တဲ့ခဲကိုရမ်းမှာလက်ကရှောက်ပြောတဲ့တောက်ပူတဲ့တမလာချင်ကြတော့သူရှိမှာ privacy ရဲ့လာအကြမှာကြာကျော်ရှိသူကဆက်တော့ပြတ်သုံးလားမြောင်းကြတော့ brother နဲ့သူလက်ထက်ဟွမိမတွေများပြောလိုက်ရင်ဘာဖြစ်တယ်ညာဖြစ်တယ်နောက်ဆုံးကြတော့ ready made ကိုပဲရှာူသွားကြတာမိမတွေလိုချင်တာကပါတယ်လေမိမတွေလိုနေတာကပဲရလေမိမတွေဖြစ်နေတာမိမတွေလိုချင်နေတာငြိမ်းနေနော်နော်ခကြီးစားထက်လာပြီးအသွင်မတူတဲ့နောက်တစ်မျိုးပြရှိမကောင်းရှိမကောင်းဒါကိုလူတိုင်းသိတာမကောင်းဘူးငါပြပနိုင်တော့ဗဲကြီးခံကအဲ့တောင်ကြဖြစ်လာတာကချိုးတစ်မျိုးပါပတ်စံရှိတော့ပတ်စံရှာဖို့စိတ်မပြောပါမြင့်တော်ပဲငါကိုပြောတဲ့နည်းစက်တာပုံစံတစ်မျိုးနဲ့လကနေရင်ချီချာအာနာတော့ဘီငါကိုတားတဲ့ဟိုမလုံးနဲ့ဝင်နေခိုင်းနိုင်ငါကိုပြောတဲ့ဒီအောင်ရှုံနဲ့ချိန်တိုင်းပဲပြဿနာရှာချီလုံးနေတဲ့ငါလုံးလုံးပြန်တော့လုံးလို့ပါဘူးချင်တာပါတဲ့နော်ညောင်တိုင်းရှိပြီးတော့ငါကိုငါလက်မှန်လက်ပြန်ကြည့်ရကားရပတ်စံမဲ့ပြီးကြောက်ကြတော့ချစ်ကိုခင်တွေချစ်ချီတော့ပတ်စံလို့ပြီးပတ်စံချီတော့ချစ်လို့နေတယ်မိမရဲ့လုံလိုက်ပြီးပြောကဲဘယ်နဲ့လုံလဲကဲဘယ်နဲ့လုံလဲမိမရဲ့လုံချင်တာကပါတွေလဲမိမရဲ့လုံနေတာကပဲရလဲမိမရဲ့ဖြစ်ချင်နေတာမိမရဲ့လုံချင်နေတာမိမရဲ့လုံချင်တာကပါတွေလဲမိမရဲ့လုံနေတာကပဲရလဲမိမရဲ့ဖြစ်ချင်နေတာမိမရဲ့လုံချင်နေတာစံပြီးယောက်ျားတွေလိုက်တွေ့တော့ကြည့်ယောက်ျားတော့မောပန်းချသည်ယောက်ျားတွေမှုနေသူတို့ရဲ့လိုတက်လိုက်ရော